မကွေးတိုင်းစောမြို့ဘက်ကစစ်တပ်တက်ဆွဲထားတဲ့နေရာတွေကိုဖေဖော်ဝါရီလ၄ရက်နေ့မနက်အစောပိုင်းမှာ PDF တွေကဝင်တိုက်ခဲ့ပြီးထဏဆိုင်ရာရုံးတွေစစ်ကောင်စီတို့နဲ့ပတ်သက်တဲ့အဆောက်အဦ9လုံးမီးတောင်သွားတယ်လို့ကာကွယ်ရေးအဖွဲ့ PDF စီကနေသိရပါဗျ။စစ်သားအင်အား130ဝန်းကျင်လောက်တက်ဆွဲထားတဲ့ဥဖို့လိုင်ခန်းမှရဲစခန်းကုန်းတို့ကိုမနက်9နာရီမတိုင်ခင်မှာလက်နက်ကြီးလက်နက်ငယ်တွေတုံးပြီးတိုက်ခဲ့တာဖြစ်ပြီးတိုက်ပွဲဟာတနအိနီးပါးကြာပြင်းပြထန်ထန်ဖြစ်ပွားခဲ့တယ်လို့စော PDF တရင်နှစ်တရင်မှုကိုမိုကိုကပြောပါဗျ။ရန်ကန်ကုန်းဘော်ကရုံနယ်မြို့နယ်ခမ်းမကိုလက်နက်ကြီးနဲ့တိုက်ခတ်ခဲ့ပြီးထိခိုက်ဒေဆုံးမှုအခြေအနေကိုတော့မသိရသေးဘူးလို့သူကဆက်ပြောပါတယ်။တိုက်ပွဲဖြစ်ချိန်အတွင်းမှာမိသက်မြေစရင်စရင်စစ်စိုက်ပျိုးရေးတစ်တော်ရုံ၅ရုံနဲ့စစ်တပ်ကြောထောက်နောက်ခံပြည်ခိုင်မျိုးမျိုးနဲ့ရုံနယ်ပါတီပိုင် G99 စားတော့ဆိုင်တို့မိလောင်သွားတယ်လို့စောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့စီကနေသိရပါဗျ။မြို့နယ်ဆက်တော့ဒီစောမြို့နယ်ပေါ့စောမြို့နယ်မြေနယ်ခေရုံတဲ့ဒီရန်မလုံးသေးတဲ့ဒီမလိုကနေရုပ်တင်နေတဲ့ရုံးဒီလိုပေါ်တင်နေတာမဟုတ်ဘူးလေကိုကြောင့်ကလည်းဒီလိုတင်တင်နေရတာပေါ့စစ်ကောင်စီရဲ့စာရက်စာတမ်းတကူမိရှုံရင်နဲ့မိလောင်သွားတဲ့အစာအုပ်တွေအလုံးကြီးပါဟာပျက်စီးသွားပေမဲ့လူထိခိုက်မှုမရှိဘူးလို့စောပီတရဲ့တရင်နှစ်တရင်မှုကိုမုံကကဆက်ပြောပါဗျ။မြို့နယ်မိသက်ရုံးဟာစေရဲမဟာဗျူဟာအရချက်ကြကြတဲ့နေရာမှာရှိတာကြောင့်စစ်တပ်ဘက်ကလက်နက်ကြီးအထိုင်ချနိုင်တဲ့အတွက်ဘုံခွဲတိုက်ခိုက်ခဲ့တာဖြစ်တယ်လို့ကိုမုံကအတည်ပြုပြောဆိုခဲ့ပါဗျ။ဒါပြင်စောမျိုးနဲ့ဆဲမိုင်းရုံအကွာမှာရှိတဲ့လောက်ရှိရွာမှာလည်းစစ်တပ်တဆွဲထားတဲ့နေရာတွေကိုဝင်တိုက်ခဲ့ရမှာစစ်တပ်ရဲ့ပြစ်ခတ်မှုကြောင့်အရသာအချို့ထိခိုက်ဒေဆုံးမှုတွေရှိတယ်လို့စောပီဒီရဲ့ဘက်ကနေပြောပါတယ်။ဒီအဲ့ရင်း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 ချင်းဒီစစ်ကောင်မျိုးရှိတဲ့ရင်းရင်းချင်းဒီပုံရတယ်ရင်းရင်းချင်းဒီကဒီစစ်ဆောင်တော်ဘင်းတွေကြာရတဲ့ဒီလိုဒီလိုကဝစီးနေဆိုတော့အဲ့လိုနေဝအပြီးကျရတဲ့ဒီလိုတော့ရတော့တော့ရောက်ကဲဒီလိုကစကားပေါ်နေတဲ့ဒီတဲ့ဒီဟိုရေပေါ်ဒီမတော်လို့ဒီတော့ကျွန်တော်ကျန်တဲ့ဒီကောင်ဆိုလို့ရတယ်ဘုံဘုံဆောင်ဘုံကျဲဒီကောင်တို့ကလည်းဒီဒီအထီးထားတယ်လောင်ရှိရွာတွင်ပြစ်ခတ်မှုတွေဟာငြိမ်သက်သွားပြီလို့မနက်7နာရီဝန်းကျင်လောက်မှာကိုမုံကကပြောပေမဲ့ထိခိုက်ဒေဆုံးမှုအသေးစိတ်ကိုတော့အတိမပြုနိုင်သေးပါဘူးစောမြို့နယ်အတွင်းတိုက်ပွဲတွေဖြစ်ခဲ့ပြီးတဲ့နောက်12မိုင်လောက်အကွာမှာရှိတဲ့ချင်းပြင်းနယ်ကံပလက်ဘက်ကနေစစ်ကောင်စီခြေလင်းစစ်ကြောင်းတစ်ခုစစ်ကူထွက်လာတာကိုသတင်းရထားတယ်လို့ကိုမုံကကပြောပါတယ်စောမြို့နယ်စစ်ကောင်စီလက်အောက်ခံရုံးတွေမှာလောက်ကင်နေတဲ့ဝန်ထမ်းတွေကိုဖေဖော်ဝါရီ9ရက်နေ့နောက်ဆုံးထားပြီးပြည်သူ့ရင်ဝင်ခေါ်လုံဖို့စောမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့ကဇန်နဝါရီလ30ရက်နေ့မှာထုတ်ပြန်တတိပေးထားပါတယ်အဲ့ဒီလိုတတိပိတ်ခံထားရတဲ့ဌာနဆိုင်ရာဝန်ထမ်းတွေနဲ့ဆက်သွယ်မေးမြန်းလို့မရသေးသလိုအခုဖြစ်ပွားခဲ့တဲ့တိုက်ပွဲဖြစ်စဉ်တွေနဲ့ပတ်သက်ပြီးစစ်ကောင်စီဘက်ကမေးမြန်းလို့မရသေးပါဘူး။မကွေးတိုင်းနဲ့ချင်းပြည်နယ်ကြားမှာရှိတဲ့စောကြောက်ထုခံကောမျိုးတို့ပါဝင်တဲ့ရောဒေသမှာဒေသခံကာကွယ်ရေးအဖွဲ့တွေအားကောင်းနေပြီးတိုက်ပွဲတွေအဆက်မပြတ်ဖြစ်ပွားနေပါတယ်ခင်ဗျာ။